အားလုံးကိုကျွန်တော် website creator ဆိုတဲ့ tool လေးတစ်ခုမျှဝေပေးခြင်းပါတယ်။ဒီ website creator ဆိုတဲ့ tool လေးကဘာလဲဆိုတော့ကျွန်တော်တို့ဟိုလုပ်ငန်းတွေအားလုံးမှာ website တွေရှိကြတယ်ပေါ့နော်။အဲ့လိုကိုယ်မှာ website လေးရှိတဲ့အခါ maybe ဒီ website က develop လုပ်ထားတာလည်းရမ်းကြတာဖြစ်နိုင်တယ်။ဒါမှမဟုတ်လည်းကိုက website ကိုဒီတိုင်းပဲအမြန်လှုပ်လိုက်ရတာရှိကောင်းရှိနေတယ်ပေါ့နော်။အဲ့ခါမှာကျွန်တော်တို့ဘာလို့မသိဘူးလဲဆိုတော့ကျွန်တော်တို့ website ရဲ့ performance ကဘယ်လိုခြေနေရှိလဲပေါ့။ website performance ကနှေးနေလားအမြန်နေလား။နောက်ပြီးဒီ website ရဲ့ကျွန်တော်ဟို security ဘိုင်းနေကျွန်တော် website က SEO ရောကောင်းရလားအစရှိတဲ့အချက်တွေကိုစစ်ဆေးနေတယ်ဆိုရင်တော်တော်များများလုပ်ငန်းရှင်တွေက website developer မဟုတ်ကြဘူးပေါ့နော်ပြီးရင်ကျွန်တော် marketing manager တွေဆိုလည်းဒါကိုက website developer မှမဟုတ်တာဆိုတော့ဒီလို website ရဲ့ performance ကိုကိုအနေနဲ့ပေါ့နော် developer မဟုတ်တဲ့လူတယောက်အနေနဲ့ check in လုပ်မယ်ဆိုရင်ဒါနည်းနည်းလေးဟို challenge ရှိတယ်ပေါ့နော်ဆိုတော့အဲ့တော့ကျွန်တော်တို့ဒီ website creator ဆိုတဲ့ tool လေးကိုအသုံးပြုပြီးတော့ဒါကိုရဲ့ website ကိုစစ်ဆေးလိုက်မယ်ဆိုရင်တော့ကိုယ် site အတွက်လိုအပ်ချက်ရှိတဲ့အခြေခံချက်လက်လေးတွေကိုသူကဖော်ပြပေးမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာကျွန်တော် website developer ဆိုတဲ့ဟာလေးနဲ့ကျွန်တော်စမ်းပြပေးမယ်ဆိုတော့ဒါပါတော့ကျွန်တော် website တစ်ခုခုကျွန်တော်ထည့်လိုက်မှာပေါ့နော်ဒီမှာကိုယ်နာမည်ပြင်ဖုန်းနံပါတ် website ထည့်ပြီးတော့ submit နှိပ်လိုက်မယ်ဆိုတာနဲ့သူကကျွန်တော်ရဲ့ website ကိုစပြီးတော့သူ scan ဖတ်တယ်ပေါ့နော် scan ဖတ်နေမယ် scan ဖတ်ပြီးသွားရင်တော့သူကကျွန်တော် website နဲ့ပတ်သက်တဲ့ performance အပိုင်းတွေ SEO အပိုင်းတွေနောက်ပြီးတော့ကျွန်တော်ဒီsecurity ဘိုင်းနေအဆင်ပြေလားပေါ့နောက်ပြီးကျွန်တော် website က mobile နဲ့ကြည့်ရင်ရောအဆင်ပြေလားပေါ့နော် mobile ဆိုတော့ခုနောက်ပိုင်းလူတွေကဖုန်းနဲ့ website တွေဝင်ကြည့်အများရဲ့အတွက်ဖုန်းနဲ့ဝင်ကြည့်ရင်ရောကျွန်တော်တို့ website ကကောင်းကောင်းအလုပ်လုပ်လားမလုပ်လားအစရှိတဲ့ချက်တွေကိုဒီ website ကနေပြီးကျွန်တော်တို့ပြန်ပြီးတော့ share ပေးမှာဖြစ်တယ်ပေါ့အဲ့တော့ okay ဒီမှာဆိုကျွန်တော်တို့ result လေးထွက်လာပြီပေါ့နော်ဒါကျွန်တော် dream host ဆိုတဲ့ website တစ်ခုကိုကျွန်တော်စမ်းကြည့်ထားတာဆိုတော့ဒီမှာဒီ website မှာဆိုရင်သူကresult လေးဒီမှာထွက်လာပါတော့ overall အနေနဲ့ကြည့်ရင်64ပေါ့64ဆိုတော့အရင်ကြီးတော့မဆိုးဘူးဒါပေမဲ့အရင်လည်းကောင်းနေပြီပေါ့နော်ဥပမာ ABC နဲ့ကျွန်တော်တို့ရှင် rating ပေးမယ်ဆိုတာ B ဆင့်လောက်ရှိနေပြီပေါ့နော်ဆိုတော့ပြန်ကြည့်ရအောင်ဘာကြောင့်ကျွန်တော်တို့ B ရနေလဲပေါ့ B ရနေလဲဆိုအရင်ဆုံး performance မှာကျွန်တော်တို့အမှတ်30ပေးရမှာ14မှတ်ပေးရတယ်ဘာလို့လဲဆိုတော့ performance မှာကျွန်တော်တို့ဒီ page request တွေများနေလို့နောက်ပြီးတော့ page speed loading ကအရင်ကြာဆိုတော့ဒါဆိုတော့ဒီ point လေးတွေကတော့တစ်ချက်ကိုက developer ကိုစပစ်ပေးရလို့လည်းပြန်ပြီးစကားပြောဖို့လိုတယ်ပေါ့နော် SEO ဘိုင်းကျွန်တော်တို့ကြည့်မယ်ဆိုရင်လည်းကျွန်တော်ဒါ SEO ဘိုင်းမှာဆိုရင်ပေါ့နော်ဟိုအမှတ်30မှာ20ပဲရတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ link text တွေကကျွန်တော်တို့ဟိုအရင် generate ဖြစ်တယ်ပေါ့နော် generate ဖြစ်တယ်ဆိုတော့တို့ကဒီ link text အပိုင်းမှာပို့ပြီးတော့ improve လုပ်စေချင်တယ်နောက်ပြီး set b out ကိုစင်းမယ်ဆိုရင် mobile မှာဆိုရင်ဒီ website ကအရင်ကြီး responsive မဖြစ်ဘူးပေါ့နော်ဒီမှာမြင်ရပါတယ် pattern တွေကဒီဘက်ချော်ထွက်နေရပါတယ်ပေါ့ဆိုတော့ mobile မှာအရင်အသုံးပြုရတာအဆင်မပြေဘူးတဲ့ဆိုတော့ဒီမှာဆိုသူအသေးစိတ်တော့ပြောထားပေါ့နော် tap target အပိုင်းမှာဆိုရင်သူပြန်ပြီးတော့ optimize လုပ်ဖို့လိုတယ်ပေါ့နောက်ပြီး security ဘိုင်းအရေးကြီးတယ် security ဘိုင်းမှာဆိုလဲဒါ set မှတ်ပေးရမှာ၅မှတ်ပေးရတယ်ပေါ့နော် okay ဆိုတော့အကောင်းဆုံးချက်ကဘာလဲဆိုရင် what should I do next ပေါ့နော်ပါဆက်လုပ်တင်လဲပေါ့ okay ဒီမှတ်တွေတော့ရပြီဆိုပြီးထိုင်ပြီးတော့စိတ်ညစ်နေမယ်စာကျွန်တော်တို့ရဲ့ website ကို development လုပ်ပေးတဲ့ agency တွေ company တွေနဲ့စကားတော့ပြန်ပြောပေါ့နော်ပြန်ပြောပြီးတော့ကျွန်တော် website ကဒီချင်းနေရှိတယ်ကျွန်တော် improvement လုပ်ချင်တယ်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတဲ့အပိုင်းပေါ့နော်အစရှိမြင်ကျွန်တော်တို့ဒီ website company တွေနဲ့ဆွေးနွေးလို့ရပါတယ်ကျွန်တော်တို့ B360 marketing consulting firm နဲ့ဆွေးနွေးမယ်ဆိုရင်လည်းကျွန်တော်တို့မှာဒီ website development service ပိုင်းလေးရှိတာဖြစ်တဲ့အတွက်ကျွန်တော်တို့ ਨੇ ဒါအခမဲ့ပေါ့နော်ဒီ meeting ဘိုင်းလေးတွေလည်းကျွန်တော်တို့ယူလို့ရတယ်ကျွန်တော်တို့ရဲ့ဒီ website development specialist တွေကနေပြီးတော့လူကြီးမြင့်ရဲ့ website ကဘယ်နှမှာလိုအပ်တယ်ဆိုတဲ့အကြောင်းကိုလည်းကျွန်တော်တို့ပြန်ပြီးတော့ suggestion ပေးလို့ရတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဒီ free tools လေးကိုအသုံးကြည့်ကြပါဒါအခမဲ့ဖြစ်ပါတယ်အသုံးပြုရတယ်